အမေရိကန်ရွေးကောက်ပွဲတွေဟာကမ္ဘာမှာငွေကုန်ကြေးကျအများဆုံးရွေးကောက်ပွဲတချို့တွေပါဝင်ပါတယ်။2020မှာအမေရိကန်သမ္မတနဲ့လွှတ်တော်ရွေးကောက်ပွဲတွေအတွက်ဒေါ်လာ16ဘီလီယံကျော်သုံးစွဲခဲ့တာပါ။ဒီထက်မှာသမ္မတနေရာအတွက်ဝင်ရောက်ရှင်ပြိုင်သူတွေအထက်နဲ့အောက်လွှတ်တော်အမတ်နေရာပြိုင်သူတွေနိုင်ငံရေးပါတီတွေနဲ့ရွေးကောက်ပွဲမှာဩဇာလွှမ်းမိုးခြင်းနဲ့တရားအုပ်စုတွေအားလုံးသုံးစွဲတဲ့ငွေကြေးစုစုပေါင်းကိုပြောတာပါ။ဒီငွေထဲမှာရွေးကောက်ပွဲစီစဉ်ကျင်းပတဲ့ဈေးစကမပါပါဘူး။ရွေးကောက်ပွဲကျင်းပတဲ့ငွေကိုပြည်နယ်တို့မြို့နယ်တို့အသုံးစရိတ်ထက်ကနေသုံးစွဲပါတယ်။မဲဆန္ဒရှင်အသိပညာပေးမှုတွေအစိုးရဝန်ထမ်းတွေရွေးကောက်ပွဲဥပဒေလိုက်နာဖို့တင်ကြားမှုတွေနဲ့အငင်းပွားစရာဖြစ်လာရင်တရားဝင်အဆုံးဖြတ်ပေးနိုင်တဲ့စနစ်အပါအဝင်ဒီမိုကရေစီနည်းကမ်လောက်ကိုင်းနိုင်တဲ့အစိုးရစနစ်တွေပါဝင်တာကြောင့်ရွေးကောက်ပွဲဈေးကိုအတိအကျတွက်ချက်ဖို့ခက်ပါတယ်။အမေရိကန်ပြည်ထောင်စုမှာရွေးကောက်ပွဲစီမံခန့်ခွဲရေးအတွက်တစ်နှစ်တစ်နှစ်ကိုဒေါ်လာ10,000အနည်းဆုံးသုံးနေရတယ်လို့2018ခုနှစ်မှာမြောက်ကယ်ရိုလိုင်းနာတက္ကသိုလ်ကသုတေသီတွေကခန့်မှန်းခဲ့တာပါ။မဲဆွယ်လုပ်ငန်းတွေအတွက်ငွေကြေးသုံးစွဲမှုမှာတော့အမေရိကန်ကနိုင်ငံအများစုထက်အများကြီးတာတာပါ။2019ဩစတြေးလျရွေးကောက်ပွဲမှာနိုင်ငံရေးပါတီတွေသုံးတာက2020အမေရိကန်ရွေးကောက်ပွဲကိုယ်စားလှယ်လောင်းတယောက်ချင်းစီတွေပါတီတွေသုံးပေးတာရဲ့တဝက်တောင်မရှိပါဘူး။အင်ဒီယားနိုင်ငံမှာတော့ဝန်ကြီးချုပ်နရင်ဒရာမိုဒီဒုတိယသက်တမ်းပြန်ရွေးခံရတဲ့2019ရွေးကောက်ပွဲဆိုရင်တမိုင်းတခြားအများဆုံးအကုန်ကြခံခဲ့တာပါ။အဲ့ဒီအသုံးစရိတ်ကဒေါ်နယ်ထရမ့်သမ္မတဖြစ်လာတဲ့2016အမေရိကန်ရွေးကောက်ပွဲထက်ပိုများပေမဲ့သမ္မတဂျိုးဘိုင်ဒန်ရွေးခံခဲ့ရတဲ့2020ရွေးကောက်ပွဲထက်တော့နည်းပါတယ်။ဘရာဇီးနိုင်ငံကလည်းရွေးကောက်ပွဲအတွက်ငွေအများကြီးသုံးပါတယ်။နောက်ဆုံးရွေးကောက်ပွဲမကျင်းပခင်အချိန်ထိသမ္မတဂျာယီဘော်ဆိုနာရိုရဲ့အစိုးရကဆင်းရဲတဲ့ပြည်သူတွေကိုမဲဆွယ်တဲ့အနေနဲ့အစိုးရအစီအစဉ်တွေမှာငွေတန်းထောင်ပေါင်းများစွာသုံးခဲ့ပါတယ်။ဒါမဲ့သမ္မတကလူးဝစ်အင်နာစီယိုလူလာဒါဆီလ်ဗာကိုကတ်တည်လေးရှုံးနိုင်ခဲ့တာပါ။ရွေးကောက်ပွဲစီရှော့ချဖို့နဲ့ငွေသုံးပြီးတော့ရလဒ်ကိုလွှမ်းမိုးနိုင်အောင်လုပ်တာတွေကန့်တတ်ဖို့မဲဆွယ်ဘန်နာရေးဥပဒေကိုရေးဆွဲထားပါတယ်။အမေရိကန်ပြည်အောင်စုအစိုးရရဲ့မဲဆွယ်စီယုံရေးတွေမှာရရှိတဲ့ရမုံငွေနဲ့အသုံးစရိတ်ကန့်သတ်မှုတွေလှုပ်ဆောင်မှု1984ခုနှစ်မှာမဲဆွယ်ဘန်နာရေးဥပဒေကိုလွှတ်တော်ကအတည်ပြုပေးခဲ့ပါတယ်။ဒါမဲ့နောက်တစ်နှစ်မှာတော့ဒီဥပဒေတစ်စိတ်တစ်ပိုင်းကိုတရားရုံးချုပ်ကပယ်ချခဲ့ပြီးတော့ဝင်ရောက်ရှင်ပြိုင်သူတွေလက်ခံတဲ့အလူငွေကိုကန့်သတ်လို့ရပါမယ်လေ။သူတို့သုံးစွဲတဲ့ငွေကြေးပမာဏကတော့လွတ်လပ်စွာထုတ်ပေါ်ခွင့်အမျိုးအစားမှာပါနေတဲ့အတွက်ကန့်သတ်လို့မရဘူးဆိုပြီးတော့ဆုံးဖြတ်ချက်ချခဲ့တာပါ။2010မှာလည်းမဲဆွယ်ဘန်နာရေးဥပဒေကိုတရားရုံးချုပ်ကထပ်ပြင်ပါတယ်။စီပွားရေးကုမ္ပဏီကြီးတွေနဲ့တခြားပြင်ပအဖွဲ့အစည်းတွေအနေနဲ့ရွေးကောက်ပွဲအတွက်အကန့်အသတ်မရှိသုံးစွဲခွင့်ရှိတယ်ဆိုတာပဲဖြစ်ပါတယ်။သမ္မတရွေးကောက်ပွဲကာလကြာလာတာနဲ့မျှရွေးကောက်ပွဲအသုံးစရိတ်လည်းပိုများလာတာတရားရုံးဆုံးဖြတ်ချက်တွေကြောင့်လည်းပါပြီးတော့2020နောက်ပိုင်းရွေးကောက်ပွဲတိုင်းလိုလိုမှဖြစ်ပါတယ်။ဒီတော့ရွေးကောက်ပွဲဝင်သူတွေဘယ်နေရာတွေမှာပတ်စံသုံးကြပါလဲ။အများဆုံးကတော့ကြော်ညာစည်းပါတခြားနေရာတွေကတော့မဲဆွယ်စီယုံရေးစီမံခန့်ခွဲအကောင့်ထဲပေါ်တဲ့ဈေးတွေမဲဆွယ်စီယုံရေးအဖွဲ့သားတွေရဲ့လကနဲ့အလူငွေတွေပိုရရှိဖို့လုပ်ရတဲ့ရမုံငွေရှာပွဲတွေအတွက်သုံးရတဲ့ငွေဖြစ်ပါတယ်။ဒီလိုဆိုအချမ်းသာဆုံးသူကအနိုင်ရတာပါလား။ဟုတ်ပါတယ်။အမြင်မဟုတ်ပေမဲ့တော်တော်များများနိုင်ပါတယ်။2020ကြားကာလရွေးကောက်ပွဲမှာဆိုရင်ငွေအများဆုံးသုံးနိုင်တဲ့အောက်လွှတ်တော်အမတ်တွေက93ရာခိုင်နှုန်းနဲ့အထက်လွှတ်တော်က82ရာခိုင်နှုန်းအနိုင်ရပါတယ်။ဒီလိုအနိုင်ရသွားရင်လည်းငွေကုန်ပေါက်ရော့မသွားပါဘူး။ရွေးကောက်ခံအမတ်ကနောင်လာမဲ့မဲဆွယ်လုပ်ငန်းတွေအတွက်ထပ်ပြီးတော့အလုံငွေရှာနေရတာဖြစ်ပါတယ်ရှင်။